အားသောနာရှင်ပြည်သူများအားလုံးပဲမင်္ဂလာမြတ်2019 MPD မြန်မာရှင်လီဘောလုံးပြိုင်ပွဲဖွဲ့စဉ်17ရက်ပွဲစဉ်လွယ်ဖြစ်တဲ့ AR United တင်းနဲ့ဇွဲကူ United တင်းနဲ့ဖွဲ့စဉ်ရတော့ AR United တင်းရဲ့ကွင်းပသိမ်ကြောက်တိုင်ကွင်းမှာကြာပြီးချိန်တွေမှာရှင်ပိုင်စားတော့မှာဖြစ်ပါတယ်။ဒီချက်မျက်စုလာရဖို့အတွက်ညွန်လင်းကွင်းနေရှိနေတဲ့ AR United တင်းနေနေကတော့အင်ကွင်းပြည်သက်ရှိပေါ်မှာဇွဲ United တင်းနဲ့ဖွဲ့စဉ်မှာအဝေးရရှိဖို့အတွက်လောက်ထိအကောင်းဆုံးပုံစံကောင်းတစ်ခုကိုပြသနိုင်မလဲဆိုတော့လေစိတ်ဝင်စားဖို့ကောင်းနေကြဖြစ်ပါတယ်။ဇွဲ United တင်းရလည်းပဲတိုင်းစုံရဲ့အထက်မှာယက်တီထားရဆိုပြီးလေသူတို့တင်းနေနေကတော့ဒီနေ့ပွဲစဉ်မှာရမသုံးမပြည့်ရရှိအောင်စမ်းဆောင်နိုင်မလားဆိုတော့လေတကယ်ကိုစိတ်ဝင်စားစရာပဲဖြစ်တယ်မြ။အောင်ကောင်းမှရလာသည်အဝေးအလန့်ကန်နေဂူဒမနိုင်စီအထွန်းဘလုံးဖန်တော်အတွက်ကြိုးစားကြိမ်မယ်လေတောင်ကမောခွင့်ပြုပေးကြရတယ်မြ။တောင်ကမောတော့တင်ဝင်းအောင်ကန်မယ်မြ။တင်ဝင်းအောင်တောင်ကမောကန်နေပေးတာပြီ။ကိုရှုဘလုံးပြန်ကြတယ်ကောင်းတိုက်ဖို့ကြိုးစားတယ်။ကောင်းတဲ့ချက်ကတော့ဂိုးပေါင်းနဲ့လွဲတယ်မြ။လို့ရှင်တော့ရယူနေတဲ့တင်ကဘလုံးဆွဲလို့လာခဲ့ပြီရလာသည်တယ်ကျုပ်ကနေပြို့ထားပါရဲအောင်ကောင်းမှန်ခေါင်းနဲ့ချတာပြေးတက်လာခဲ့ဆက်ဆက်ရတာဒီမြတ်ဆက်ဆက်စပေးဂူရှုတာလီမနင်ပြေးတာလေဂိုးပြီမြတ်ဒီကေကိုတိကျပေးတက်လာပါရဲအတွင်းကိုတခုလိုပဲကျွန်တော်စွားမှလည်းဖြစ်ပါရဲအောင်ကောင်းမှန်ရဲ့ခေါင်းတိုက်ပြေးပုံးမှန်စင်တင်လိုက်ပါလာခဲ့တဲ့တင်ရဲ့ဒီဆာမဆက်ဆက်ရလာခဲ့တဲ့အခွင့်ကိုအတာလီဘလုံးကိုမှပြီးတော့ဂိုးတဲ့ကိုတိုက်ရိုက်ကန်သူရယူနိုင်ခဲ့ရပဲဖြစ်ပါရဲဒါကြောင့်လက်ရှိပွဲစားချိန်မှာတော့ရယူနေတဲ့တင်ရစစချက်တွင်ကိုတူတကူကိုပြတဲ့ဥဆောင်ထားရညလို့ရှိတော့ပြစီစီဘူးတော့ကျူးစားနေတယ်ရာသာသီးတွေညစဆက်ပြလေပြို့ထားတယ်တင်ဝင်းအောင်စဆက်ဒီမှာရှိနေတရားစော်ပြတာတရားစော်ဂိုးရှုမနီပြတာဂိုးရောပြန်ကြပြီပြို့ကျူးစားတယ်ထပ်ပြီးပြီဂိုးပြီညတရားစော်ရဲ့ပြပိုးမှုအရင်စစ်တိုင်ထီထွက်ခဲ့တဲ့ဘောလုံးကိုတင်းမလိုက်ပါခဲ့တဲ့တင်းရင်တိုက်စစ်စားမအောင်ကောင်းမှန်အောင်စိုးပိတ်သွင်းပြီးတော့ဂိုးဖြစ်ရောက်နိုင်ခဲ့ရပဲဖြစ်ပါတယ်။မကူကူပြီးဆိုရက်လနဲ့ရာဝိနေတဲ့တင်ရဆွေးဝိနေတဲ့တင်ကိုဥဆောင်ထားယူပဲဖြစ်တယ်မြ။အဲဆိုဘလုံးဆွေးလို့လာခဲ့ပြီရတာသိတယ်မြ။ရာဝိနေတဲ့တင်ပြန်လဲပေးဖို့ထားတယ်။အောင်ကျော်နိုင်တင်ဝင်းအောင်ပေးထားတယ်တင်ဝင်းအောင်။ဂျင်းကြီးတယ်ကျော်စွင်းလင်းပေးထားတယ်ကျော်စွင်းလင်းလိုက်နေတယ်မြ။ပြန်ပြီးတော့ပေးထားပြီဆက်ဆက်ကိုကြီးမြာရာဝိနေတဲ့တင်တရမြောက်တွင်ကိုတော့ရရှိခဲ့ပဲဖြစ်ပါတယ်တင်ဝင်းအောင်ကျော်စင်လွင်တို့ရဲ့တွဲလုံးကနေစစ်တင်လိုက်ပါလာခဲ့တဲ့တင်တွက်ဦးဆောင်ကိုသူပြေးထားနိုင်ခဲ့ success အကောင်းဆုံးကန်သွင်းပြီးတော့တင်တွက်တရမြောက်တွင်ကိုသူထားနိုင်ခဲ့ခြင်းပဲဖြစ်တယ်မြာအခုလိုကိုသွင်းနိုင်ခဲ့ရလဲ success ဒီနေ့ပေါ်လုံးရသည်မှာရာဝိနေတဲ့တင်တွက်၅ခုမြောက်တွင်ကိုသူထားနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဒီလိုရှိတော့ဇဝိနေတဲ့တင်ကကန်ရှိနေပြန်ပြီးတော့တွဲထားတယ်အောင်စင်ဖြုတ်ရတာသေးတယ်ကန်နေကိုကြီးမြဝေးသားချင်းပြီးဆုံးကနေမိနစ်ပိုင်းများလောက်သာလိုအပ်တော့တဲ့အချိန်မှာဇွဲယူနေတဲ့တင်ချီပေါကိုစပြီးတော့ရရှိခဲ့ပဲဖြစ်ပါတယ်ဒီကြရဲပေးပို့မှုရင်စင့်တင်ရဲ့လူစားဝင်စားမအောင်စင်ဖြိုးကိုဒီမှာကြော်စင်ဖြိုးကိုကြော်ဖြတ်ပြီးတော့အခုလိုမျိုးပဲလှလှပပတင်ကိုတင်ထားနိုင်ခဲ့ခြင်းပဲဖြစ်တယ်မြဒီလိုကျွန်တော်ဇွဲယူနေတဲ့တင်ကဇူမိုးအောင်အကစားဝန်ရှင်ပြိတ္တများများမာရှယ်လီဘလုံးပြိုင်ပွဲဖွဲ့တဲ့ဆက်ရှိရဲ့ပွဲစဉ်လွယ်ဖြစ်တဲ့ရာယူနေတဲ့တင်းနဲ့ဇွဲယူနေတဲ့တင်းနဲ့ပွဲစားကြံပြီးဆုံးသွားခဲ့ဖြစ်ပါတယ်ဖွဲ့ပြီးဆုံးသွားချိန်မှာတော့ရာယူနေတဲ့တင်းဟာဇွဲကူယူနေတဲ့တင်းကို3ဂိုး2ဂိုးဆိုရလဲနဲ့အနိုင်ရရှိသွားခဲ့ပါကြောင်းစီစဉ်တဆိုင်နဲ့ကျွန်တော်ရဲ့အခုထုတ်လိုက်တဲ့ဆက်မှုကိုဒီမှာပဲရှင်းအောင်ကြည့်ပြပါမြန်